ဦးစီးနေနေပေါ့လေဒါ PNN ကိုအဖွဲ့ကနေနှုတ်ထွက်တယ်ဆိုပြီးတော့ထုတ်ပြန်တာလည်းတွေ့ရတာပေါ့လေဒီအရှင်နေလေးပတ်သက်ပြီးတော့တိလို့ပါလေဗျာဘယ်လိုအရှင်နေကြောင်းဒါနှုတ်ထွက်ဖြစ်တယ်လဲပေါ့လေအော်တခြားမပါဘူး PNL လို့ကဘဝရရမချမ်းကွဲသွားတဲ့သဘောပါဒါကြောင့်ဒီကျွန်တော်နှုတ်ထွက်တဲ့ကျွန်တော်နဲ့မပတ်သက်ဘူးဆိုတဲ့အဖွဲ့က MP dictatorship ပေါ့နော်ကျွန်တော်တို့မူလ NC လမ်းကြောင်းကနေခွဲထွက်သွားတဲ့လည်းကန်တပ်ပွဲတော့ပြန်ပါတော့တဲ့အဖွဲ့ပါအဲ့ဒီအဖွဲ့နဲ့ကျွန်တော်မပတ်သက်တော့ဘူးသူတို့ကထွက်တယ်လို့ကြေညာတာပါတချမ်းပဲပေါ့နောက် NC လမ်းကြောင်းတိုင်းပွားမဲ့ PNL လို့မှာတော့ကျွန်တော်ပြန်ပြီးတော့ပါဝင်မှာဖြစ်ပါတယ်အဲ့ဒီလိုပါဟုတ်ပါမကြီးအခုလို့ပေါ့လေဒါလက်ရှိအနေအထားအရဒါ PNL တို့ကနှစ်ဖွဲ့ဖြစ်သွားတော့ဒီ PNL တို့နာကအနေအထားရောဘယ်လိုပုံစံမျိုးဖြစ်နေလဲပေါ့ဘယ်လိုဖြစ်သွားနိုင်လဲပေါ့လေအဲဒီတစ်ဖက်ခွဲထွက်တဲ့အဖွဲ့ငါတို့ဒီရဲ့ဟိုပါပေါ့လည်းနဲ့ကင်ပွဲရဘလို့သွားမဲတော့ကျွန်တော်မသိဘူးပြောလို့လည်းမသိတော့ဘူးဒါသူယုံကြည်လို့သူသွားတာဖြစ်တယ်ကျွန်တော်6လ9လဆောင်ကြည့်တယ်အားလုံးကလည်းဒီတချို့ကောင်းကောင်းတွေကတော့ပြပြပါပါပဲ NCU ကိုပြစ်ပယ်တော့ခေါ်လို့မရဘူးအစီအုံးလုံးမရဘူးဒါကြောင့်ကျွန်တော်လည်း NCU ပေါ်မှာကျွန်တော်တို့ကလည်းပြပြပါပါရပ်တည်တဲ့အတွက်ကျွန်တော်တို့ရပ်တည်ကြအတိုင်းကျွန်တော်တို့ပြန်ပြီးတော့ဆက်လုပ်သွားမှာပေါ့ကျွန်တော်တို့အနာဂတ်ကတော့ရှင်းပါလား NCU ကလမ်းညွှန်တဲ့အတိုင်းကျွန်တော်တို့ဟလာဒီဆွေးနွေးပွဲတွေပေါ်လာရင်တက်ရောက်သွားမယ်အဲဒီဆွေးနွေးပွဲတက်ရောက်တာနဲ့ဒီပူပေါင်းတာနဲ့မတူပါဘူးနော်ကျွန်တော်တို့ကအခုအစီအစဉ်ရှိတယ်အလက်ပြီးအစီအစဉ်ရှိတယ်ဒီဖွဲ့တွေကဆွေးနွေးခေါ်တဲ့အတိုင်းမျိုးဆွေးနွေးတယ်ဆိုရင်ကျွန်တော်ကပါဝင်တက်ရောက်သွားမယ်ဆိုတော့လည်းမချောက်ဆုံးတဲ့သဘောပါ။သူတို့ကပူပေါင်းတဲ့သဘောမျိုးပါဘူး။အဲ့ဒါတစ်ခု။နောက်တစ်ခုကလည်းအစီအစဉ်ထဲမှာပြသနာတာကပြည်သူလူထုကိုဝန်တော့ဝန်ဖို့မဖြစ်စေရဘူး။ဒါမှမလုပ်ရဘူး။သူတို့အတွက်လူပိုင်းချင်းစာတမ်းနဲ့အထောက်အကူတွေကိုပေးရမယ်။နောက်ပြီးတော့ကျွန်တော်တို့သူတို့အတွက် civilian protection လို့ခေါ်တဲ့ဒီလက်နက်ကပိတ်တခါနဲ့ဘေးကဆိုးကျိုးဖြစ်တဲ့အစ်စ်ရှောင်းတွေပေါ့။အစ်စ်ပြေးအစ်စ်ရှောင်းတွေကိုကူဖို့ဒီလမ်းမနေလို့တော့ကျွန်တော်ဆက်လုပ်သွားမှာဖြစ်တယ်အဲ့ဒါကြောင့်ဒီလိုဆက်လုပ်နိုင်ဖို့ကလည်းကျွန်တော်လက်ရှိနော်စစ်ကောင်စီနဲ့အနာကျွန်တော်ကရမချစ်ဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ပြည်သူကိုကူဖို့အတွက်ပြည်သူတာဝန်တလောက်ကျွန်တော်တို့အကာအကွယ်ပေးနိုင်အောင်ကြိုးစားဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ဟိုဆက်သွယ်ရေးလမ်းကြောင်းဆက်ဆံရေးလမ်းကြောင်းဒီကျွန်တော်တို့ဒါရလောက်လမ်းကြောင်းကိုကျွန်တော်မပစ်ခင်ပဲနဲ့ကျွန်တော်တို့ဆက်ကင်လာတာဖြစ်ပါလေဆရာဟုတ်ပုံကြီးအခုလိုဖြစ်သွားတော့ပေါ့လေဒါပအိုးဒေတာရဲ့အရှင်နေနောက်ပအိုးလူထုရဲ့အရှင်နေကဒီအပေါ်မှာတွေရောဘယ်လိုတက်ရောက်မှုတွေရှိလာနိုင်လို့လဲအာအကြီးကျယ်တော့မရောက်ပါဘူးဒါကြောင့်ဆိုတော့ခွတ်တက်အဖွဲ့ကစစ်ပွဲလေးပါလေစီရေးလေးပေါ်ဆောင်ပြီးတော့အခုအရှိတ်ဘက်ကိုဆုတ်ခွာသွားကြတယ်ခေါင်းဆောင်တွေအလုံးကတော့ထိုင်းနေသမှလာခုလုံးတယ်ကျန်တဲ့ရဲဘော်တွေကတော့ပုံချောင်းအရှိပေါ့လေကျွန်တော်တို့မောက်မယ်နှုတ်မယ်တဲ့မှာကျွန်တော်တို့ကိုဒီမှာဒီဥပဒေနဲ့တတ်မှတ်ပေးတဲ့အနေထဲမှာပဲရှိကြပါလားအော်နောက်ထပ်ဟိုဘောတပွဲခကြီးကြီးမဖြစ်တော့ပါဘူးเนาะကျွန်တော်နည်းနည်းပါးပါဟိုအစွန်းထွက်လာတာလေးရောရှိတာပေါ့ဒါမျိုးတပွဲကြီးမရှိတော့ဘူးအာနောက်ပြီးတော့ဒီလူထုကဒီစီဆိုင်မျိုးလိုကပြန်လည်းထူထောင်ရေးစလုပ်လို့ရတဲ့နေရာဖြစ်သွားပြီမျိုးကပြတ်သွားတယ်ပြန်ပြတ်သွားတော့ဈေးတို့ကျွန်တော်တို့ဆေးရုံတို့တပင်းကြောင်းတို့ပြန်လည်းထူထောင်နေတွေလုပ်နေတော့လူထုကတော့စိတ်ချမ်းသာတာပေါ့လက်နက်ကန်ပြေတကအာဖြစ်လာတာကိုဘယ်သူမှစိတ်မကောင်းဘူးအခုလက်နက်ကန်ပြေတကရော့နေသွားပြီအားနေသွားတဲ့ပုံမှာတော့လူထုကဝန်းပါတယ်ကျွန်တော်တို့အဲ့ဒီဝန်းပါတဲ့ပုံမှာကျွန်တော်တို့ကလူထုလူအပ်တဲ့เนาะကျွန်တော်အကူအညီပေါ့เนาะပြုံပြူရေးအကူအညီငင်းချမ်းရေးလူထုလူကျွန်တော်ငင်းချမ်းရေးနဲ့ပြုံပြူရေးအကူအညီတွေနောက်ပြီးတော့နိုင်ငံတကာအစမ်းအရိတ်ခါအကူအညီတွေကျွန်တော်တို့ရှာပေးရမှာပေါ့ဒါကြောင့်လူထုကတော့ကျက်ပြပါပါဒီလိုရှင်ရှင်ဖြစ်သွားတာလဲသဘောကျကျလိမ့်မယ်လို့တော့ကျွန်တော်ယူဆပါတယ်ဗျ။ဟုတ်ပါဘောလေဒါ EO တွေပေါ့လေဒါအရင်ကလည်းဆိုရင်တော့ဒါ AMB မှာလည်းအဲ့လိုမျိုးနှစ်ဖွဲ့ကွဲတဲ့ပုံစံမျိုးဖြစ်ခဲ့တာပေါ့လေ။အဲ့ဒီနောက်မှာမွန်ပြည်တပ်ကလည်းဒီမွန်ပြည်တပ်ပါတီ AD ဆိုပြီးတော့ဖြစ်လာတယ်ပေါ့။အခုမွန်ကြီးတို့လို့ဖြစ်တော့ဒါမြန်မာပြည်ထဲက EO တွေဘာကြောင့်ဒီလိုမျိုးဖွဲ့ကွဲတာတွေဖြစ်လာတယ်လို့မွန်ကြီးမလို့လဲ။အာဒီယူဆပြီးခေါ်ပါပဲဆရာ။ဒီခေါင်းဆောင်တဦးချင်းရဲ့အဲ့လူမျိုးလိုက်မတူပါဘူးခေါင်းဆောင်တူချင်းရဲ့အစီအစဉ်ပုံတရားရဲ့အတွေးခေါ်ရဲ့ဒီပေါ်မူတည်ပါတယ်ဒီခေါင်းဆောင်တွေကဟလာအခုအချိန်ကဒီ
ငါဟိုတစ်ဖက်ပါလေအခုကဘယ်နှစ်ဖက်ရင်ဆိုင်နေရတာဟိုဒီဘက်က PDF DNG တွေဒီဘက်ကလည်းလက်နက်ကဒေါ်လာရေးဘာညာပေါ့ဒါတစ်ဖက်နောက်တစ်ဖက်ကလည်းကျွန်တော်တို့လက်ရှိစစ်ကောင်စီကလည်းသူအနေနဲ့သူ့အာဏာဆက်ထိန်းဖို့သူကြိုးစားတာပေါ့ဒါပေမဲ့ဒီနှစ်ဖက်စလုံးမှာမဆောင်ရွက်နိုင်တဲ့ဟာကဒီပြည်ပခါကြောင့်ဖြစ်လာတဲ့ဒုက္ခတွေလေစစ်ဆောင်တွေစစ်ပြေးတွေအခုလိုရည်သေးပါပါလာပြီအဲ့ဒီအတွက်ဘယ်သူမှမကူနိုင်ကြဘူးပြနောက်ထပ်စလုံးကဟောဒီပတ်ဒီမကူနိုင်ရအောင်ပြောဆိုပြောတာပဲရှိတာပဲမြေပြင်မှာမလုံနိုင်ဘူးဒါကြောင့်ကျွန်တော်တို့ FC ထိုးထားတဲ့အဖွဲ့ကမြေပြင်မှာလုံနိုင်တာတိတိမူရှိတယ်ဒါကြောင့်ကျွန်တော်တို့ကဒီကိုစင်စားချက်နဲ့ကိုပေါ့ဗျအဓိကကတော့ကျွန်တော်တို့ကဒီကျွန်တော်တို့ပို့ပြည်သူလူထုကိုဒုက္ခမရောက်ဘူးဒုက္ခရောက်နေတယ်ဆိုရင်ကူညီကြတယ်ဒါကြောင့်ကျွန်တော်တို့ကဒီလိုဟိုခွဲလမ်းခွဲလိုက်ရတာပေါ့နော်ဒါကြောင့်အားလုံးရချုပ်ကြတော့ကျွန်တော်မှတ်ချက်မပေးပြန်ဘူးခေါင်းဆောင်တဦးချင်းရဲ့တွေးခေါ်မြင်မှုဒီလူတွေဘက်ကိုရတယ်ဆိုတဲ့ဟာကတချို့ကလည်းလက်နက်ကင်တာဒီလူတွေရတယ်လို့ပေါ်ကြတာပေါ့ဒါမှမဟုတ်လက်တွေ့ဒီလူတော့မင်းရင်လည်းမကြိုက်ရပါဘူးဒီလူတွေကငင်းချမ်းရေးပဲလုပ်ကြတာပေါ့အေးချင်းချင်းနေကြတာပေါ့အဲ့ဒါကြောင့်ကျွန်တော်တို့ကဒီလူလူချင်းနဲ့ငင်းချမ်းရေးကိုပဲလုပ်ပေးမယ်လုပ်ပွဲနိုင်ငံတော်အကူအညီတွေရှာမယ်ဒါကြောင့်ကျွန်တော်ဒီလောက်ရွေးတာပါ ये भी दे मारो तो यार मैं मिल गया।